အလုံးမင်္ဂလာပါကျွန်တော်ရဲ့နေဆိုင်ဂျူတိုရီပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်โอเคဒီဂျူတိုရီမှာဆိုရင်ကျွန်တော်အနေနဲ့ပိုလိုရှော့မှာကျွန်တော်တို့ပြည်တော်စုစာမမှန်တာကိုကျွန်တော်တို့ကမှန်အောင်ဘယ်လိုလုပ်ရမလဲစာကိုကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ်ကျွန်တော်ပိုလိုရှော့မှာပေါ့နော်ပြည်တော်စုရိုက်တဲ့ခါမှာစာလုံးတွေက6ရောက်9ရောက်တွေဖြစ်နေတဲ့ဟာတွေမမှန်တဲ့ဟာကိုဘယ်လိုမျိုးမှန်အောင်လုပ်ရမလဲစာကိုကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လဲစာကိုကြည့်ကြအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ပေါ့နော် title ကိုယူလိုက်မယ်ယူပြီးတာနဲ့ကျွန်တော်ဒီနေရာမှာတစ်ချက်ချလိုက်ပါတော့ပြီးတာနဲ့ကျွန်တော်ဒီနေရာမှာညီမဖောင်းပါတော့ကျွန်တော်ပြည်တော်စုပေါ့နော်အပြည်တော်စုဘိုးကိုကျွန်တော်ယူလိုက်မယ်ပြီးတဲ့အခါမှာကျွန်တော်ဖောင်းလေးပို့ပြီးတော့မြင်တာအမဲအောင်လေးပြောင်းလိုက်မယ်အဲဆိုရင်ဖောင်းနည်းနည်းပေးကြည့်လိုက်မယ်ကျွန်တော် OK 30ပဲဖြစ်ထားလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာညီမဖောင်းဖြစ်တဲ့အတွက်ကျွန်တော် keyboard မှာ control nation နဲ့ဖိရပါမယ်အဲ့ဒါမှပြည်တော်စုကိုပြောင်းသွားမယ်ပြောင်းသွားတဲ့အခါမှာကျွန်တော်ကအဲ့ဒီနေရာမှာတစ်ခုခုရေးရမှာဖြစ်တယ်ပေါ့နော်ပြည်တော်စုဆိုရင်ကျွန်တော်က password ပြီးတော့ရေးရမလားအဲ့လိုမျိုးစပြီးတော့မားနေပါပြီပေါ့နော် okay ဒီလိုမျိုးဖြစ်နေမှာပြည်တော်စုဖောင်းဆိုပြီးတော့ကျွန်တော်ရိုက်လိုက်တယ်ဒါပေမဲ့မမှန်ပါဘူးပေါ့နော်ရှင်းအောင်အောင်ရောက်ဘာဒီမဲကိုလည်းမတည်ဘူးကျွန်တော်ဖတ်လို့မရပါပေါ့နော်ကျွန်တော်အနေနဲ့ MN chip ပေးလိုက်မယ်โอเคဒါကိုကျွန်တော်ဘယ်လိုဖြေရှင်းရမလဲဆိုရင်တော့အင်းဆုံးအနေနဲ့ကျွန်တော်ပထမဆုံးဘယ်လိုတောင်းမလဲဆိုရင်တော့ကျွန်တော်တို့ edit ကိုလာမယ်လာပြီးတော့လည်းကျွန်တော် preference နဲ့မှာလာပြီးတော့ကျွန်တော်တို့ type ဆိုတဲ့ဟာတွေကိုဝင်သွားမှာဖြစ်ပါတယ်ဝင်သွားပြီးဆိုတော့ကျွန်တော်ဒီနေရာမှာဘာကိုရွေးပေးရမလဲဆိုရင်တော့ကျွန်တော်ဒီနေရာမှာဆိုရင် letter နဲ့ကျွန်တော်တို့ဒီ east asia layout ဖြစ်နေမယ်အဲ့ဒီနေရာမှာဆိုရင်ကျွန်တော်တို့က wall ready layout ဆိုတဲ့ဟာကိုကျွန်တော်ပြောင်းပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုနှိပ်ပေးလိုက်ပါပြီးရင် okay နှိပ်လိုက်မယ်ဆိုရင် font ကမပြောင်းသေးပါဘူးပြောင်းဖို့အတွက်ကိုကျွန်တော်တို့ကပြင်ပြီးတော့လုပ်ပေးအောင်မှာဖြစ်ပါတယ်အဲ့ဒါဆိုရင် font ကိုကျွန်တော် double click ဖိပြီးတော့ဒီလိုပုံစံလေးဝင်လိုက်မယ်ပြီးတဲ့အခါမှာကျွန်တော် paragraph တွေဝင်ရမှာဖြစ်ပါတယ် paragraph တွေမှာဝင်ပြီးပြီဆိုတာနဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီတောက်လေးမှာပေါ့နော်ဒီမှာမြင်နေရတဲ့အတန်းလေးနေရာလေးနေရာကိုကျွန်တော် option ပေါ့နော်အဲ့ဒါလေးဝင်ပြီးတော့ကျွန်တော်ကဘာပြောင်းအောင်လဲဆိုရင်တော့ဒီနေရာမှာLatin ကနေပြီးတော့ကျွန်တော်ဒီမှာ wall ready လေးอ่ะအဲ့ဒါလေးကိုရွေးပြရမှာဖြစ်ပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ font ကမှန်သွားပြီဖြစ်ပါတယ်ဒါပေမဲ့နောက်ထပ်ပေါ့နော်ကျွန်တော်တို့ကဒီ title ကိုလာယူပြီးတော့ကျွန်တော်ပြန်လုပ်မယ်ဆိုရင်တော့ဟိုကျွန်တော်ပြန်ရေးရမှာပေါ့တော့ဥပမာပြည်တော်စု font ကျွန်တော်ရေးမယ်ဆိုရင်မှန်တော့မှာမဟုတ်ဘူးမှန်အောင်ကျွန်တော်က select on လုပ်ပြီးတော့ကျွန်တော်ဒီနေရာမှာเนาะကျွန်တော် paragraph တဲ့ကိုလာပြီးတော့ကျွန်တော်တို့ကပြင်ပြီးတော့ပြောင်းပေးရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ဒီဒါလေးကိုဖြတ်လိုက်မယ်ဖြတ်ပြီးရတယ်ဒီဒါလေးကိုကျွန်တော်က copy အနေနဲ့ပွားလိုက်မယ်ပေါ့နော်ပွားပြီးရတယ်ဆိုရင်ကျွန်တော်တို့ကဆက်ပြီးတော့ရိုက်လို့ရပါပြီပေါ့နော်ဟုတ်ကဲ့ဆက်ပြီးတော့ man နေမှာပဲဖြစ်ပါတယ်โอเคเนาะအဲ့ဆိုရင်ကျွန်တော်တို့ကဒီ paragraph ကိုရှာလို့မတွေ့ဘူးဆိုရင်ဘယ်လိုသွားမလဲကျွန်တော်တို့ window ထဲကိုလာလိုက်ပါ window လာပြီးတော့ကျွန်တော်ဒီမှာ paragraph ဆိုတဲ့ဟာလေးကိုတွေ့မှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဖြုတ်ထားမယ်ဆိုရင်ဒီနေရာမှာပေါ်နေမှာမဟုတ်ပါဘူးပေါ့နော်အဲဒီနေရာမှာမရှိဘူးကျွန်တော်ရှာလို့မတွေ့ဘူးဆိုရင်ကျွန်တော် window မှာလာပြီးတော့ paragraph လေးကိုကျွန်တော်တို့အမတ်ချစ်ပေးလိုက်ပါဟုတ်ကဲ့ဒါတော့ Photoshop မှာကျွန်တော်တို့ဒီပြည်တော်စုဖောင်းကမမှန်တာကိုဘယ်လိုမျိုးမှန်အောင်လုပ်ရမလဲဆိုတာကိုလုပ်ပြပေးသွားတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီနီလန်ကိုတည်တဲ့သူဆိုရင်ကြော်တော်လေးရပါတယ်ဟုတ်ကဲ့မတည်သေးတဲ့သူတွေဆိုရင်တော့ဒီလန်တိုင်းကျွန်တော်တို့အသုံးပြုလို့ရပါတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီ tutorial လေးကတော့ဒီလောက်ပါပဲအားလုံးပဲဒီ video လေးကို channel တက်မယ်လို့မျှော်လင့်ပါတယ်နောက်ထပ် tutorial တစ်တွေကိုလည်း set ပြီးတော့လုပ်တော့မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်သားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်